စကိုင်းတိုင်းမြင်းကျက်မြို့တနေရာမှာဇီရိုပြောကြားတက်မဟာတရင်ခွန်မြင်းကျက်ခရိုင်အဖွဲ့ကအော်တိုဘာလ16ရက်တရင်ကျူလာဆန်14ရက်မှာစီမီပူဇော်ပွဲပြုလုပ်ခဲ့ကြပါတယ်တပ်ဖွဲ့လှုပ်ရှားတဲ့နယ်မြေတွင်းမှာတပ်ဖွဲ့ဝင်ရဲဘော်တွေကစီမီ900ပူဇော်ခဲ့ကြတာဖြစ်ပြီးအရင်နှစ်တွေကရဲဘော်အင်အားများပါဝင်ခဲ့ကြပေမဲ့အခုနှစ်မှာတပ်ဖွဲ့ခွဲရဲဘော်တွေကအခြားနေရာမှာရောက်ရှိနေတဲ့အတွက်လူအင်အားနည်းနည်းနဲ့သာပြုလုပ်ခဲ့ရတယ်လို့တရင်မှုပူဇော်ကြီးကပြောပါတယ်လှုပ်ရှားနယ်မြေတစ်ခုမှာပေါ့နော်အဲကျွန်တော်ဒီလာဇက်14ရက်ပေါ့တရင်ကျွလာဇက်14ရက်မှာကျွန်တော်တို့ဒီမြမတရင်ကျွအခါတမရပါပေါ့နော်14ရက်နေ့မှာကျွန်တော်တို့ဒီစီမီ900ပေါ့နော်စီမီ900နဲ့ဒီမြက်စွာဘုရားရှင်ကိုကျွန်တော်တို့ပူဇော်ပွဲလုပ်ပါတယ်ကြာဟုတ်အဲရဲဘော်ကတော့ကျွန်တော်တို့ဟိုနဲပါတယ်ကြာအရင်နှစ်တည်းကဆိုရင်တော့ကျွန်တော်တရင်ကျွလာပြည့်မှာဆိုရင်အနေနဲ့အဲကျွန်တော်တို့ဂလိဒီကရော့ကြတာပေါ့ခုကတော့ကျွန်တော်တို့ကောလန်1 2 3ရတနေရာမှာရောက်နေတယ်ပေါ့ကျွန်တော်ကဒီဂလိဒီနဲ့တနေရာမှာပေါ့နော်အဲတော့လက်ရှိကလေးရတာကျွန်တော်နားမှာတနည်းလေးလောက်လည်းပဲကျွန်တော်တို့ဖြစ်တယ်လို့ခြေစဉ်ပြီးတော့လှုပ်လိုက်ရတာပါဗျာဟုတ်ဇီရိုပြကြတက်မှာတရင်ခွန်မြင်းညက်ခရိုင်အဖွဲ့ဟာစကိုင်းတိုင်းနဲ့မန္တလေးတိုင်းအတွင်းစစ်ကောင်စီကိုဒေါ်လာတိုက်ခတ်နေတဲ့ဒေသခံကာကွယ်ရေးတပ်ဖွဲ့တစ်ခုဖြစ်ပါတယ်